ကျွန်တော်ဒီမမီပွဲနဲ့ကင်းအောင်နေဇလန်းတွဲမှာကျွန်တော်ကကြက်ဆိုတဲ့ character နေရာနေပြီးတော့ပါဝင်တရုပ်ဆောင်ခဲ့တာပါဇက်တဇက်ကိုကျွန်တော်တို့ရရတော့မယ်ဆိုရင် character လေးဒီကျွန်တော်တို့ဟိုပါဘို့တစ်ခုချင်းကိုကျွန်တော်တို့ရတယ်တယောက်စီမှာတစ်ခုရတဲ့အချိန်မှာကျွန်တော်တို့ဒီဟိုကျင်းတဲ့အားရမှုဆိုတာကျွန်တော်အဲ့အချိန်မှာကျွန်တော်တို့သုံးသက်လို့မရသေးဘူး character ကိုရတဲ့အခါမှာကျွန်တော်တို့ကြိုးစားကြည့်မယ်ကိုတက်တဲ့ဟိုဝမ်းစာလေးနဲ့ကိုကနေပြီးတော့တရုပ်ဆောင်ကြည့်မယ်တရုပ်ဆောင်ရင်းနဲ့မှကျွန်တော်တို့ဒီ director ဘက်ကနေပြီးတော့ကျွန်တော်တို့ကိုပံ့ပိုးပေးတဲ့ဟာတွေဒီကျွန်တော်တို့ senior ကိုတွေရဲ့ပံ့ပိုးပေးတဲ့ဟာတွေအဲအဲ့လိုမျိုးအရာတွေအားလုံးကနေပြီးတော့ကျွန်တော်တို့ပေါင်းချုပ်ပြီးမှကျွန်တော်တို့တွေတရုပ်ဆောင်ပစ်တယ်တရုပ်ဆောင်တဲ့အခါမှာဇလန်းတွဲလာပြီဆိုတဲ့အခါကျတော့ပရိသတ်ကနေပြီးတော့ကြည့်ရှုပေးတယ်အဲ့တော့ပရိသတ်ကနေပြီးတော့ပေးလာတဲ့ဒီအားရခြင်းအားမရခြင်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘက်ကနေသုံးသပ်လို့ရတယ်ဟုတ်ပီတီကတော့ဟိုဒီနေ့ထိမကုံနိုင်ဘူးပေါ့နော်ဇလန်းတွေရတော့အခုပြီးသွားပြီဒါပေမဲ့ကျွန်တော်တို့ရဲ့ဖြစ်နေတဲ့ PT ကဒီနေ့ထိမကုန်နိုင်ဘူးကျွန်တော်ရှေ့မှာလည်းရိုက်ခဲ့ဘူးလေရိုက်ခဲ့ဘူးပဲမြင်ခုနလိုမျိုးကျွန်တော်ကဟိုနေရာလေးတွေအနှဲငယ်တာကျွန်တော်ရိုက်ခဲ့ရတာဒီကားမှာကျွန်တော်လုတ်ကွက်လေရတယ်လို့ပြောရမယ်အဲ့တော့လုတ်တဲ့အခါမှာဘာဖြစ်တယ်လဲဆိုတော့အခုချိန်ထိကျွန်တော်သွားလေရနေရာတိုင်းမှာကျွန်တော်ကိုဒီကြွက်ဆိုတဲ့နာမည်လေးကိုခေါ်ကြတယ်ခေါ်ကြတဲ့အခါမှာကျွန်တော် PT ဖြစ်တယ်ဘာလို့ဆိုတော့ဟိုနာမည်အရင်းကိုခေါ်တာတည်းဒီဇက်ကောင်နာမည်ကိုခေါ်တော့အော်သူတို့ဒီလိုမျိုးနေရာထိတော့မှငါ့ကိုရောက်လာကြပါလားတိနေကြပါလားဘယ်နေရာကိုတော့တော့မှရဲ့နေသွားမလားကြိုက်တဲ့နေရာသွားဟိုကို့ကျွတ်ဆိုတဲ့ဟာလေးနဲ့မြင်ပေးထားတော့ကျွန်တော်အဲ့ချိန်တိုင်းမှာအချိန်တိုင်းမှာကျွန်တော်ကိုကျွန်တော်ပီတိဖြစ်တယ်လို့ဟိုကျွန်တော်ဟိုဒီဇလန်းတွဲကြီးမှာကျွန်တော်ပါဝင်ခွင့်ရလိုက်တဲ့ခါမှာကျွန်တော်ကိုတာဝန်ပေးလိုက်တဲ့တာဝန်ရှိလူကြီးတွေအကုန်လုံးကိုကျွန်တော်အဲ့ဟိုပီတိဖြစ်တိုင်းမှာသူတို့ကိုကျွန်တော်တော့ပြီးတော့ကျေးဇူးတင်ရင်တင်နေမိရပေါ့ဟုတ်ကျွန်တော်ကကာရိုက်တာတစ်ခုရလာပြီဆိုအဲ့ကာရိုက်တာကိုကျွန်တော်အကောင်းဆုံးလုပ်မယ်လို့ခေါင်းထဲမှာတွေးထားတယ်တွေးထားပြီးတော့ကျွန်တော်တို့ဟိစကရစ်ရတယ်ပေါ့နော်စကရစ်ရတဲ့အခါမှာဒီစကရစ်ပေါ်မှာဒီဇလန်းဟိုဒီစာကြောင်းမှာငါဘယ်လိုမျိုးအဆင်ပြေအောင်လုပ်ရမလဲစကားပြောရမလဲဘေးစာကြောင်းကြရင်ငါဘယ်လိုမျိုးအဆင်ပြေအောင်လုပ်မလဲပြီးတော့ဇပင်ပုံစံဒါမျိုးတွေကျွန်တော်တို့စဉ်းစားရတာပေါ့ဝေစားပိုင်းကလည်းကျွန်တော်တို့တွေဟိုကျွန်တော်တို့ရုံးကနေစီစဉ်ပြီးရဲ့ဒီဒီဇိုင်နာတွေနဲ့ကျွန်တော်တို့ကလုပ်ရတယ်အဲ့တော့ကျွန်တော်တို့အဲ့လိုတွေကြိုတင်ပြင်ဆင်မှုတွေလုပ်ခဲ့ပေမဲ့တကယ်တမ်းကျွန်တော်ရိုက်တဲ့ခါကျတော့ကျွန်တော်ရဲ့စက်ကောင်ကကြွက်ကာရိုက်တာကစကားထင်နေရဲထော့နေရဲပါတယ်ဒါပေမဲ့အဲ့ဒါကကျွန်တော်ရဲ့ကြိုတင်ပြင်ဆင်တွေမှာမပါခဲ့ဘူးဒီရိုက်တဲ့နေ့မှာပဲကျွန်တော်တို့ရဲ့ဆရာဒါရိုက်တာဦးဝင်းစိုးကနေပြီးတော့ဒီစကားထစ်ပြောဖို့ရဲ့ချက်တော့ထော့ဖို့ရဲ့ဟိုသူကနေပြီးတော့ကျွန်တော်ကာရိုက်တာလက်ဆောင်ပေးတာပေါ့အဲ့ဒါကိုကျွန်တော်ကနေပြီးတော့ဆရာပြောတဲ့ဟာကိုတသွေးမတိန်နဲ့လိုက်ပြီးတော့လုပ်တဲ့အခါမှာဒီအဆင်ပြေလာတယ်လို့ပြောရမယ်ဒါကသူ့ဘက်ကနေပြီးတော့ဆရာဘက်ကနေပေးတဲ့အချိန်မှာကျွန်တော်ဘက်ကနေဟိုလိုက်လို့လို့အဆင်ပြေတာပဲရှိသေးတယ်ဒါပေမဲ့ရိုက်ကွင်းပေါ်မှာကျတော့တကယ်တရုပ်ဆောင်နေတဲ့အချိန်မှာကျွန်တော်ရဲ့လိုအပ်ချက်တွေအများကြီးရှိတယ်အဲ့ဒါကိုဆရာကနေပြီးတော့ဘာလို့လဲဘယ်နေရာမှာဘယ်လိုလေးလှည့်လိုက်ဘယ်လိုလေးငိုလိုက်ဘယ်လိုလေးပြောလိုက်ဆိုတာတွေအဆက်မပြတ်ပြောပြနေခဲ့တာရယ်ကျွန်တော်တို့ရဲ့ senior တွေဖြစ်တဲ့ဒီကိုထူးကန့်ကျော်ကလည်းကျွန်တော်ကိုဒီကျွန်တော်ရဲ့တကယ် heavy scene တွေမှာဆိုရင်သူကလည်းဟိုတဒတ်အားပါဝင်ပြီးတော့ကျွန်တော်ကိုသူ့ရဲ့အမှုပညာဟိုဟွာလေးတွေပေါ့ share ပေးတာပေါ့နော်အဲ့ဒီဟာကြောင့်မလို့သူတင်ပေးတဲ့အတွက်ကျွန်တော်လောက်ထိအဆင်ပြေလာပါဟုတ်ထော့ဖို့ကကျတော့ကျွန်တော်အဲ့နေမှာဆရာပြောတဲ့နေမှာကျွန်တော်အဲ့နားမှာရင်ကျွန်တော်ရှောက်ကြည့်နေတမျိုးပြီးတမျိုးပေါ့နော်ကျွန်တော်ထော့ကြည့်တယ်လမ်းလျှောက်ကြည့်ဆရာဒီလိုမျိုးဆင်ပြေလာဟုတ်တယ်လူမျိုးစင်ပြေလာမဟုတ်သေးဘူးအဲ့အဲ့နဲ့နောက်တစ်မျိုးကြာမှအစင်ပြေသွားတယ်အဲ့ဒါပြီးတော့စကားထစ်ဖို့ကြတော့ကျွန်တော်ကစရိယထင့်နေတဲ့လူတယောက်မဟုတ်တဲ့အတွက်ကျွန်တော်တို့ခက်ခဲတယ်ခက်ခဲတော့ကျွန်တော်အဲ့မှာအသေးအတန်ရှာပြီးကျွန်တော်ရိုက်တော့မှာအသေးအတန်ရှာတဲ့အခါမှာကျွန်တော် Facebook မှာလိုက်ရှာတယ်ရှာတော့စကားထစ်ဆိုပြီးတော့ကျွန်တော်မြန်မာလိုရိုက်လိုက်တာ search မှာသွားရှာလိုက်တော့မာတွေ့လဲဆိုတော့ကိုရင်လေးတစ်ပါးတကယ်ထစ်တဲ့ကိုရင်လေးတစ်ပါးကိုသူ့ရဲ့သူတို့ចောင်းကចောင်းနိုင်ဖုံဖုံကနေပြီးတော့ဟို live လေးလွှင့်ထားတာအဲ့လိုသွားတွေ့တော့အဲ့ကိုရင်လေးကသူကစကားတစ်ခုခုပြောခနေရင်သူကအဲ့အဲ့လိုမျိုးအာယူပြီးမှစကားကိုပြောတယ်အဲ့ဒါကိုကျွန်တော်တွေ့လိုက်တော့ကျွန်တော်အဲ့ရိုက်ခံနေမှာသူ့ရဲ့ပညာကိုကျွန်တော်ယူရတာပေါ့အဲ့တော့ကျွန်တော်ရဲ့ဒါမြင်စရာကြားစရာပေါ့နော်ဒီကိုရင်လေးကကျွန်တော်မြင်စရာကြားစရာပေါ့တူနာကတာတူမင်္ဂလာတူတော့ပါတော့ပါပါတာဘူးဟုတ်သူအတူ
အာတိဒုဝေါတိတံအာဒုက္ခဒုက္ခနောကြည်ပြစ်မယ်ထင်တယ်ဒါပေမဲ့ကြည်ပြစ်တော့ तू ကတော့ဒါတော့ကြည်ပြစ်လို့ရှိရင်ဩဒီတခါကြီးကငါလို့ထစ်တာပါလားဆိုမြင်ပါဗောနော်ဒါပေမဲ့ဒီအင်တာဗျူးကိုမြင်ရင်တော့ဒီကိုရင်လေးကတော့သိမှာပါကွေလောက်ချတဲ့ခီအဲဟုတ်ပြီခါခွေလုံးကြီးတဲ့ခီဟုတ်ပြီကျွန်တော်ကဇက်ကောင်တစ်ခုကိုကျွန်တော်ဒီကျွန်တော်အိမ်ကထွက်ပြီးဆိုပြီးတော့ကျွန်တော်ရှူတင်ရောက်ပြီးဆိုရင်ကျွန်တော်အဲ့ဒီဟာကိုပဲကျွန်တော်စိတ်ဝင်စားတယ်ကျွန်တော်ကျန်တဲ့အရာတွေကိုလုံးဝစိတ်ဝင်စားတော့ကျွန်တော်ဖုန်းတွေပါလေအဲ့လိုမျိုးဆက်တာတွေပါလေသိမရှိတော့ကျွန်တော်ဒီဟာကိုစိတ်ဝင်စားတယ်ဒါပေမဲ့ကျွန်တော်ဒီရှူတင်ညကိုပြီးလို့ကျွန်တော်ပြန်ရပြီဆိုရင်ကျွန်တော်ဒီဟာကိုလုံးဝမေ့ပလိုက်ပြီကျွန်တော်အိမ်ရောက်ရင်ကျွန်တော်ကိုကျွန်တော်ပဲစိတ်ဝင်စားတော့တယ်ကျွန်တော်အဲ့ဒါကိုဟိုစိတ်ထဲမှာလုံးဝထုတ်ပလိုက်တာဟုတ်ဆိုအဲ့လိုမျိုးဟိုကျွန်တော်ကဒီဟာတစ်ခုတည်းနဲ့ကျွန်တော်ကနေရတာမဟုတ်တဲ့အတွက်ဒီဘက်မှာကျွန်တော်အဲ့စိတ်ကိုတော့တွင်းထားလို့မရဘူးဒီမှာကျတော့ကျွန်တော်ဒီကိစ္စကိုကျွန်တော်အပြီးဖြတ်တယ်ဖြတ်ပြီးအခါမှာဒီဘက်မှာကျွန်တော်ရဲ့နေပုံနေထိုင်နေတိုင်း life style တိုင်းကျွန်တော်သွားတယ်အဲ့လိုမျိုးပဲကျွန်တော်လောက်တာပေါ့နော်ဟုတ်เออหอบิจนอคันนี่မရောက်ခင်တွင်းမှာကျွန်တော်အဲ့ဒါပဲစကားကိုသူ့ကိုကြည်လိုက်ကျွန်တော်ထစ်ကြည်လိုက်သူ့ကြည်လိုက်ထစ်ကြည်လိုက်ဒါပေမဲ့တကယ်တမ်းရိုက်တဲ့အခါမှာလဲကျွန်တော်တို့ဘယ်လောက်ထိဟိုဘာဖြစ်ခဲ့လဲဆိုတော့ကျွန်တော်တပတ်လောက်ထိကျွန်တော်အသားမကျသေးဘူးဗျဟုတ်အသားမကျသေးဘူးဒါပေမဲ့ဟိုတပတ်တွင်းမှာကျွန်တော်ဆင်းနေကြည်ရိုက်တာမဟုတ်တဲ့အတွက်ကျွန်တော်တို့အဆင်ပြေတယ်အဲ့ချိန်မှာကျွန်တော်လေ့ကျင့်ချိန်တွေရှိတယ်အဲ့ချိန်မှာတော့ကျွန်တော်အိမ်မှာလဲကျင့်ရတယ်ဟုတ်အဲ့လိုမျိုးတော့ရှိပါတယ်ဟုတ်အဲ့ချိန်မှာကျတော့ကျွန်တော်ကတူတအောင်မဟုတ်တော့ကြွက်ဖြစ်သွားပြီကြွက်ဖြစ်သွားတဲ့အခါမှာကြွက်ကဘာလဲကြွက်ကသူကမိဘမရှိဘူးငငယ်လေးကလေးကမိဘမရှိတာ तू ကလို့ပဲဟိုမှာလဲလဲရင်လဲသလိုစားဒီလူစီမှာလဲလဲရင်လဲသလိုစားဒါပေမဲ့ဟိုနောက်ဆုံးပိတ်သူ့မှာအားကိုးစရာဆိုလို့ဒီဆရာတယောက်တော့ရှိတယ်ဒီဆရာဘုံကလဲ तू လိန်တာပဲလှဲ့တာပဲပတ်တာပဲဟိုဘက်ကဟိုဥပေဒာကြီးဘုံမှာလဲလိန်နေပတ်တယ်ဒီဘက်ကဥတ္တဥဘုံမှာလဲလိန်နေပတ်တယ်ဒါပေမဲ့တကယ်သူ့ရဲ့ရင်ထဲမှာရှိတာကတော့ဥပေဒာပေါ့နော်အဲ့လိုရှိတဲ့အချိန်မှာ तू ကနောက်ဆုံးပိတ်အဲ့ခန်းချင်းလေးထဲမှာရဲ့အဓိပ္ပာယ်ကသူကဒီ HIV ကိုစဖြစ်နေပြီ India စဖြစ်နေပြီလို့သိတဲ့အခါမှာလူတယောက်ကတေးရတော့မယ်ဆိုတဲ့အတွေးကိုသူကပေးကျင်တာမဟုတ်ဘူးအဲ့ခန်းချင်းလေးရဲ့အဓိပ္ပာယ်ကကျတော့ဒီပိုးဖြစ်နေတဲ့အချိန်မှာတကယ်ပတ်စံရှိတဲ့သူတွေကသူတို့ကကုကြမှာပေါ့အဲယောဂပိုးပြီးတော့ဟိုပြီးတော့မိသားစုအတိုင်းဝိုင်းရှိတဲ့လူတွေကသူတို့ကဟိုဖြစ်နေတဲ့သူကိုအားပေးကြမယ်ဒါပေမဲ့ငါ့မှာကျတော့အားပေးမဲ့သူမရှိဘူးပြီးတော့ပတ်စံအနေထားကလည်းမရှိဘူးအဲ့တော့ကုဖို့ဆိုတာလည်းမရှိဘူးဟိုအားပေးမဲ့မိသားစုကလည်းမရှိဘူးအဲ့လိုမျိုးတွေသူစိတ်တွေကြေကွင်းကြေကွင်းနေနေနောက်ဆုံးပိတ်မှာလူတယောက်မှာဒုက္ခရောက်နေပြီမဲ့အခွင့်အလမ်းတစ်ခုတော့ကျန်သေးတယ်ဆိုတာကိုပြချင်တာနော်အဲ့အတွက်ဟိုဥပေဒါကြီးသွားတရရသွားတာအဲ့အချိန်မှာနောက်ရက်ကျတော့သူဥပေဒါကြီးသွားပြီးတော့သူဒီဟာရောဂါဖြစ်နေပါအကြောင်းသွားပြောတာပေါ့အဲ့အလေးကိုပြချင်တာမဟုတ်